အားလုံးပဲမင်္ဂလာပါခင်ဗျာပုံမှန်ပြထားတဲ့လက္ခဏာရှင်ကအရင်တုန်းကဖုန်းအယောင်းဝယ်ပြုပြင်ခြင်းအလုပ်နဲ့အသက်မွေးတဲ့ပုံကိုတူဖြစ်ပါတယ်ကြီးပွားချမ်းသာလူစိတ်ပြင်းပြပြီးဘာတွေလုပ်ရင်ကြီးပွားချမ်းသာမလဲဆိုပြီးအမြဲတွေးနေသူဖြစ်ပါတယ်ဒါဆိုသူကမချမ်းသာနိုင်တော့ဘူးလားရေပုံရအဖြစ်တော့မှန်ပါတယ်သူကမချမ်းသာနိုင်ပါဘူးသို့ပေမဲ့အသေးစိတ်ကြည့်မယ်ဆိုရင်တော့အပြေက
ubi, ada nasi atau lauk mah, nian lan dejang si ni barai. Eri nian lan atau lan sounya aku amaro, ziri ponteng kita amata si ni biamarai. Nau biro, ada tungze tungne wonjen lauk mah, dudia nian lan jang dejang atas sen biro tuan ni biamarai. Tu cha laknalu kaya mah pi barai, wewa bi tuh biar tuanai barai. Pertama nian lan jang ga, tanshin sen jere lu masuk nai bi mele. ญาณเปญญาบ่รออตองชะขွင့်ย่าနိုင်ပါတယ်ကံလန်းကအားနေတဲ့အတွက်ရတာနဲ့တင်းတိမ်ရောက်ရဲနိုင်ခြင်းမရှိပဲကျွယ်ဝချမ်းသာခြင်းသူဖြစ်ပါတယ်ဒုတိယအသက်30 ထက်ကိုပို့ပြီးတော့အမျက်အစွန်ရတဲ့အလုပ်သို့မဟုတ်ဒုတိယညံလန်းနဲ့ကြီးပွားနိုင်ပါတယ်လူတွေရဲ့လက်ဝါးပြီးမှာတခါတလေကံလန်းကြောင့်မေးမိန်နေပေမဲ့လည်းညံလန်းကြောင့်နှစ်ခုကြာကဇေဒီပုံအမတ်သားကတော့ထင်ရှားနေပါတယ်ဒါကြောင့်ဘဝတစ်စစ်ချိုးချမ်းသာကြွယ်ဝမယ်လို့ပြောလို့ရပါတယ်နောက်များမကြာမီမှာပဲလက္ခဏာရှင်ကဒီစုကြီးပေါက်ပြီးတော့ယခုအခါရန်ကုန်မြို့မှာကြွယ်ဝချမ်းသာလျက်ရှိနေပါတယ
ရပါတယ်ခင်ဗျာ။